Phật Đà Mâu Ngô Mạn Thanh Mô Bà Hùng Sẽ Yên Đồng Tạo Na Đà Ma Đà Nhi Đà Trong Đại Chi Nhà Yên Đi Bình Nà Yà Cà Chờ Nà Yà Nà Hoa Cà Mạn Hà Nà Sĩ Yà Bà Hù Sơn Nà Hì Đà Rà Đà Phi Rên Nhi Bà Nè Nè Đà Mạc Bì Cà Chờ Đà Ma Đà Nhi Sĩ Yà Rà Nhà A Nhi Nhà Phạm Yà Sĩ Cô Lạ Chà Bà Hùng Sơ
ကိုယ်ရင်းပြကြပေကုန်သောအနန္တကံကိုကျေးဇူးရှင်ဖာဂိနီပြုသူကျော်ဝင်းနှင့်ဦးမြတ်စွာဘုရားယေရှုပြီး
မိခင်ကြီးတော်မြတ်ရဲ့ဒေါက်ကင်ကြီးတို့အားဥဒ္ဒါပန်းစင်ကျေးဇူးဆက်တော်အားဖြင့်တမင်မဝင်ဝင်နဲ့ဒါကိုမြင့်ဟုမမုံမှုသောနေမောင်ကျော်ချက်မတ်နေချင်းငိမ့်စံမတ်ရမောင်တနတ်ဟုမတ်နေချင်းရှင်နဲ့မြေမောင်ဘုံမြင့်အောင်စင်ငင်းပဲခွန်စင်တဲ့ပဲကျော်လုံးနဲ့မိသားစုများမှာလူတန်းစကားဥစွာချခြင်းဖြစ်ပါလေ။တပံအောင်ရအဟာရဆက်စစ်ကုသိုလ်ရှင်ကြီးများကတော့မောင်ရွာမြို့ဘုံဆိုးရရအင်ဂျင်လန်ဒီဥသိမ်းဟန်တော်ထေးရမိသားစုများမှာလူတန်းစကားဥစွာချခြင်းဖြစ်ပါလေ။တပံမိသားစုများနဲ့တော်ပါဓမ္မပူဇာကုသိုလ်ရှင်ကြီးများဓမ္မစာရိယောဂီကျောင်းဆောင်ကုသိုလ်ရှင်ကြီးများထိုင်ကုန်ကုသိုလ်ရှင်ကြီးများထာဝရမြေမိသားစုကုသိုလ်ရှင်ကြီးများရေကုသိုလ်ရှင်ကြီးများလက်စင်ပြီးကုသိုလ်ရှင်ကြီးများအမှားအဝေးယနေ့ရဝေတိတိမှာတရားနာတရားထိုင်ကြရတာကြာပြီးကုန်သောအာလန္ဒာအမိအဖာဤကုန်မနမဆွေရာမြေတရားပြုလို့အစဉ်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမ်းမိတရားနာတော်နိဒန္နဝကသံယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန္ဓာသစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ကတိပါဠိတော်ဝိသုတိမေအတ္တကရာနဲ့မဟာတိကာမဟာပฏิပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်ကျင့်စဉ်အပြာခွဲပြီးပါအလုတ်တဲ့အလုတ်ပြီးတရားတော်ဒီတရားတော်ကိုမဟာကျမ်းနဲ့မနာကျမ်းကျမ်းနဲ့တရားပိုင်းရှင်တော်မူသောသုံးလောကထွက်ထားတာဗျာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဒီဂုံတော်အာယုပြုနေပြီးတော့နမောတတ၃ချိန်ဖြင့်ညီညာဖြာရကရောလကျဘာအောင်စုဆက်လက်နိုင်မှတ်သားနိုင်ကြပါဘူး
တို့အားလုံးယောဂီအပေါင်းတို့အားလုံးတို့တော်ဘာတန်ခါတော်ညာနဲ့တကောဘာတို့အားလုံးသာမိမညီကောင်မောင်မဆွေတော်မြတ်တော်များနိဗ္ဗာန်ရောက်ချောင်းကျင့်စဉ်ကိုကျင့်သုံးတဲ့နေရာမှာကျင့်စဉ်နှမျိုးရှိတယ်လို့မှတ်ရမယ်နော်မှန်ပါဗျာကျင့်စဉ်နှမျိုးပါလေနှမျိုးပါဗျာကျင့်စဉ်နှမျိုးဘာတွေကျင့်စဉ်နှမျိုးကဘာတွေပါလဲမလို့လို့ပြောတဲ့အခါကျတော့နမတ္တိသမထယာနိကလမ်းစဉ်ကျင့်စဉ်ပါနော်နမတ္တိကဘာလဲနမတ္တိကသမထယာနိကကျင့်စဉ်သမထယာနိကကျင့်စဉ်ဆိုတာကဘုရားမဟာတတိပဒံပါဠိတော်ကာယနုပတ္တနတတိပဒံဣရိယာပဒပပတမ္မတဏစုမီတလူတစ်ခုလာပါလေနောက်တစ်ခုကဥတေယဝယစုမီရှင်နေနှမျိုးပါနမတကတမ္မတဏရှင်နမတကဘာလဲတမ္မတကဘုရားနမတကဥတေယဝယရှင်နမတကဘာလဲဥတေယဝယရှင်ရှင်နေနှမျိုးပါတယ်ရှင်နေနှမျိုးအဲ့ဒါမွေရင်ပါဠိတော်ကကာယနုပတနာတတိတံဣရိယသာပပမဟာပฏิပဒံပါဠိတော်ကာယ ानु ပတ္တနာပฏิပဒံဣရိယသထပပတမ္မတနာစုလိနဲ့ဥတေယဝယစုလိအဲ့တော့ဒီနေရာမှာကာယ ानु ပတ္တနာပฏิပဒံကာယဆိုတာဘယ်ဟာကိုပြောတာလဲဆိုရင်ဒါယုတ်တုတ်အဲ့တော့ကာယဆိုတဲ့ယုတ်နှမျိုးကာယနှမျိုးရှိတယ်မှန်အယုတ်နှမျိုးကဘာလဲဆိုရင်အထေယုတ်နဲ့တဘောရောပြောပါလေအထေယုတ်နဲ့တဘောရောပါဗျာအထေယုတ်နဲ့တဘောရောကာယဆိုတဲ့နေရာမှာလည်းအထေကာယနဲ့တဘောကာယဟိုယုတ်နဲ့ကာယဆိုတာအတူတူပဲနော်စကလုံးပြည့်ရဲ့အခြင်းအကောညာတယ်အဲ့တော့ရုပ်တိတိရူပံရုပ်တိဖောက်ပြန်တတ်သည်ဣတိတတမထူချောင်းရူပံယုတ်ဤဖောက်ပြန်တတ်လို့ပါတယ်ယောဖောက်ပြန်တတ်လို့ပါတယ်ယောတတယ်အဲ့ဒါယုတ်ဆိုတဲ့နေရာမှာအထေယုတ်နဲ့သဘောမအထေယုတ်ဆိုတဲ့နေရာမှာမဆံပင်စံပင်မှာပုံတရံရှိလားရှိပါရဲ့ရှိတဲ့အခါကျတော့ဘုရားတန်ခါတော်များတို့ယောဂီများသိကြတယ်စံပင်မှာအထယ်ရှိတဲ့အခါကျတော့နေရကနေတော့ဝေးဟုတ်လားမှန်ပါဗျာနေရကနေတော့ပြောရလဲဝေးပါဗျာအဲ့တော့နေရကနေဝေးတယ်ဆိုတာကပြောင်းလဲတာမှန်ပါဗျာအမြဲကနေတော့မှအဖြူပြင်းပြောင်းလဲသွားတယ်အဲ့တော့ဒါပေမဲ့အဲ့ဒီပြောင်းလဲသွားတဲ့အမြဲကနေဒီပြောင်းလဲသွားတဲ့နေရာမှာဘာနဲ့ပြောင်းလဲသွားလဲအထယ်ပါလေလေဘာအထင်မြင်အောင်လားအာကိုကြီးဒီမှာအသားဆိုလို့ဆိုရင်ကြည့်လိုက်ဒီဘာငယ်ငယ်တော့အသားကြီးကပင်းပြီလားဟုတ်လားဟောစရာကထူတောင်းတဲ့အခါကျမှပြောင်းလဲသွားတဲ့အခါကျတော့တင်းပြီတဲ့အသားတွေဝင်လာတယ်ဟုတ်ခရမ်းချင်ပြီးပုတ်ထားတယ်ဟုတ်လားညော့တာအဲ့တော့လောကတင်းတင်းရင်းရင်းကဒီမှာညော့လာတယ်ဆိုတော့ပြည့်ရဲ့တင်းရံကနေတော့မှညော့သွားတယ်ဆိုတော့ပြောင်းလဲမှုအထဲအနေနဲ့မမြင်အောင်လားမမြင်ပါဘူးခင်ဗျာမြင်ရတယ်နော်မှန်ပါတယ်တခါမျက်လုံးနဲ့ကြည့်လိုက်ပါဦးနော်မျက်လုံးဆိုတဲ့အထဲရုပ်ပုံမှလည်းမြန်ကြည့်လိုက်နော်လင်းရံကလည်းမိန်းလာတယ်ကြည်ကြည်လေးလေးမြင်ရကလည်းတော့မှမမမမထွက်ပါဘူးဒါမျိုးလေးဟုတ်လားဟာတခါနားမှလည်းကြည့်ရတဲ့အခါကျတော့မှအဲငယ်ငယ်တော့တော့တူတူပြောလဲကြားဘူးလဲကြားအာတော်လေးဒီပဲထောက်လာတဲ့အခါကျတော့អော်လို့တော့မှမနေပြောလို့ပါဟုတ်ကဲ့အဲ့ဒါလည်းပါအထယ်ကြီးရဲ့ပြောင်းလဲမှု
ဘာလည်းပြောလဲမလဲအဲခရီးရဲ့ပြောတယ်ဘာအဲ့ဒါကိုလောကနဲ့ပြောမှာဆိုတော့တတ္တလောကခေါ်တယ်ဘာလောကတတ္တလောကရုပ်နဲ့ပြောရင်အထယ်ရုပ်နောက်နဲ့ပြောဘာလဲအထယ်ရုပ်အထယ်ရုပ်တတ္တလောကအဲ့တော့အထယ်ရုပ်နဲ့တတ္တလောကကြီးကြည့်ပြီးတော့မှသူ့ရဲ့ပြောင်းလဲမှုသူ့ရဲ့မြဲမှုကြည့်မြင်ရင်အာနာကုံရုပ်လိုဘုရားတန်တမ်းမှာဘာညာရမလဲသာဝေကဘာညာသာဝေကအလုံးဘာညာနဲ့လဲသာဝေကအလောင်းတော်တိက္ကတမင်းသားတောထွက်မယ်ဇန်တဲ့အခါကျတောထွက်ဖို့ရအချိန်တန်တော့နတ်တို့ကလည်းဓမ္မကြီးပဲတပါးဗျာကြောက်တာချင်းတူနေတယ်ဒေါသကြောက်တယ်တဝိသကြောက်တော့
ကွဲပြားသိတယ်ဆိုတာတွေ့တယ်ရတယ်ရှင်းလားအခုဒီမှာတော်တော်များများလို့ဒီယောဂီလေး6ချောင်းချောင်းခမရဒါဘုန်းကြီးတို့ရှင်းမှန်းကြတဲ့ရည်ရွယ်ချက်တင်တယ်သူမကြီးစူးစမ်းလာလိုက်တာဟာဘုန်းဒါအမေနေတရားစကားပင်ချန်နဲ့နေလာမှာပဲဘုန်းကြီးတို့လက်မခံနိုင်တော့ပယ်လိုက်ရတယ်ဘုန်းကြီးအများကြီးစိတ်မကောင်းဘူးနေချင်မပြည့်စုံဘူးလေဘုန်းကြီးစူးစမ်းနေတာပဲအဆောင်နဲ့တဆောင်တဆောင်တို့ချက်ပြီးတဲ့ချဲ့လေလာဘယ်အခုလည်းတော့ကြောက်ကြောက်တော့မတိစားဘူးမတိစားမှလည်းဘုန်းကြီးအားလိုက်ဆိုတော့စူးစမ်းလို့ဆောင်လိုက်တယ်ရုပ်တို့တို့ချက်ကမှလက်ခံပေးနိုင်တဲ့အတွက်ကြီးရပါလေဘာလို့လဲဆိုတော့ဘုန်းကြီးချင်းချင်းဒီနာမှာစနစ်တကြံကိုပြစ်ပစ်ပြီးတော့မှလက်ခံတယ်ပြစ်ပစ်ပြီးတော့မှနေရတယ်ဆိုတဲ့အနေအထားမျိုးမရောက်ချင်ဘယ်ဟာလဲလို့ဘုန်းကြီးစနစ်ပါမှဆက်စနစ်တကြံတွားချင်တယ်ဘယ်ဟာမှလည်းတော့ဘုန်းကြီးလုံးဝလက်မခံနိုင်ဘူးပေါ့နော်အရာရာလိုက်မှစနစ်ရှင်မှာမြတ်ဗုဒ္ဓရဲ့တာဝန်ကဒီနေ့2562ခုနဲ့တည်တတ်နေတာဘာကြောင့်လဲစနစ်ပေါ့စနစ်ကောင်းလို့ဟုတ်လားဟုတ်ပါဘူးစနစ်မကောင်းရင်ဒီလောက်ကြီးရည်ရှိတည်တတ်နိုင်တဲ့အကြောင်းဖြစ်ပါဘူးဘာကြောင့်လဲဆိုတော့အဘယ်လိုဒီဘယ်လိုမောစီတုံးလို့ဆိုစတာဒါကွန်မြူနတီကောင်းဆောင်ပါပဲအဲ့ဒါမစ်မောစီတုံးဆိုတော့ဘာသာမဲ့မှာပေါ့ဒါဖျောက်ကြည့်စားမြမပြေမောစီတုံးရောက်တဲ့ဆွေကုံးကိုရပါလို့သူ့သူများဖြစ်တယ်ဘာဖြစ်လို့ဆွေကုံးကိုခင်ဗျားဘုရားပါတော်ဘာလိုက်လဲမစက်ဘူးဘာလဲလို့ဆွေကုံးဘာလဲကျွန်တော်အဲ့မှာမှခရမဲမြတ်စွာဘုရားဆိုတဲ့ပမန်ကိုမပြေလာချင်းနှစ်ပေါင်း2500ကျော်တဲ့ဒီသူ့ရဲ့အဖွဲ့အစည်းကြီးကမပြုံမကွက်တဲ့ဒီကလေးတွေပြီးနေတယ်ဆိုတာစနစ်တင်ကောင်းချက်အိုက်ဆန်ကိုကျေစွန်းတာသူ့ဘယ်လိုစီရုံးသူ့ဘယ်လိုစနစ်တွေထားလဲသူ့ဘယ်လိုလုပ်ခဲ့အဲ့ဒီစနစ်တန်ကိုရှင်းသမားတရုတ်ရဲ့ဖွဲ့စည်းပုံတတိယတိတ်ခိုင်မာတယ်ပိတ်ကျစ်လိုက်တာသူများယူတတ်တယ်ဟုတ်လားယူတတ်တော့မြတ်တာပေါ့ယူတတ်တော့မြတ်တာအဲ့ဒါတော့ရပါမယ်မတိတူကျော်ပါတိတူပေါ်စာဟုတ်လားအေးဒါကအကုန်ရှုတော့ဘုရင်ကယူတတ်ယူတတ်တူရတယ်ဒါကလောကကြီးကဒုစရာလောကကြီးကိုဆရာတင်တတ်နိုင်မြန်မြန်ငိမ့်ချက်တဲ့နေတော့ရတယ်ဟုတ်ပြီနော်ဘယ်ကောင်းဒါပြည့်လောကအလုံးကဘယ်အလုပ်ကိုပဲလုပ်လို့စစ်စစ်ဆက်ဆက်တင်းတင်းချာချာလုပ်တတ်ဖို့မလုပ်နိုင်ဘူးလားလုပ်နိုင်ပါဘူးပြောပြတယ်အထယ်ရုံနဲ့သဘောပါဘူးဟုတ်မှာကောင်းကားချစ်လိုက်တော့ဘာရုံလဲအထယ်ရုံပါဘူးဟုတ်ကဲ့အလောင်းကပြည့်တတ်မင်းသားဒီအထယ်ရုံမြင်တော့ဘာညာရကောင်းနေပါဘူးတော်ဝင်သားညာနဲ့အတူတူကတော့မထုတ်လားတော့လို့ပြီးတော့ခန္ဓာပေါ့ဘာရအောင်မထုတ်ဘူးတော်ဝင်သားညာမပါရင်ဘယ်ရမ်းချာရောအာမေနပါဗျာ။ပြန်ပြောပါဦး။အာမေနပါဗျာ။ရှာလက်ကုန်လို့ကိုပြန်တော့မှာပဲ။ကာဝေကလည်းမပါပါဘူး။ဒီတရားမှတ်စမ်းရှိတယ်။နောက်တစ်ခါရှိတယ်။ဒီပဒနာကြတယ်။နောက်ပဒနာခိုင်းတယ်လား။ပြန်ရင်းနေတာဟာကွာ။ဟုတ်လား။အာရိတ်တရားပြောမှနေသားမျိုးနဲ့ပြောတာငါးပါးမျိုး။ဘာဘောလေးရတယ်ဘောလေးရ။သာသမယသတိ။အဲ့ဒါဘာညာမရဘူး။ဘာညာမရဘူး။တိုက်ကပ်လို့ကားကလည်းဒါလေးနဲ့အချိန်ကြီးကုန်နေတာပဲ။ဒါကတော့ဝေကညာမှာမပါနဲ့။ဂုံတုဂုံညာနေနဲ့။လူတင်ကြည့်အောင်ရှောင်းလို့ဒါလိုနဲ့တတ်တာလှုပ်ရင်းနဲ့နေရတယ်။တရားစကားနဲ့တော့အချိန်ကြီးဝင်နေရတယ်။ဒုမှနှလုံးသားကိုပြောင်းနေတယ်။စိတ်ပြေစိတ်ကလည်းပြောင်းနေတယ်။အပြောဆိုအမှုရတယ်ပြောင်းနေပါဘူး။ဆိုရင်ခန္ဓာတော့ပါမရတယ်လို့။တရားကိန်းနဲ့လားပြောင်းဖို့ပြောင်းတယ်စင်လေးစကြလက်တမ်းရမယ်အမှုရမယ်ကြောင်းလည်းရမယ်ပြောဆိုရဲကြောင်းလည်းရမယ်အရာရာသိမှုလည်းရမယ်လူညံ့တာကြီးကြီးလည်းမချူတာအားမယ်အဲ့ဒါတရားရဲ့ကံပါပဲဟုတ်မလားဟာဒီမှာကြောင်းလဲမှုဒီမလာသေးဘူးဆိုရင်တော့မင်းလူသေးတယ်လို့အတိုင်ကြည့်လားတို့တမောကိုကိုကဉာဏ်ဆုံးမှလို့မလို့တာလို့လားဟုတ်ပါဘူးခေါင်းပါပြီတက်ကမလို့အထေရုံနဲ့ဟုတ်ပါဘူးအထေရုံဆိုတာကပညာတရားသဘာဝနဲ့ပညာ
အထက်ရုပ်ဆိုတာဘာလဲလဲဆိုတော့ဘုရားကတော့တရားနားနေတယ်ခေါင်းခါချီနဲ့အဲ့ဒါဘာလဲလို့အဲ့ဒါ36ခုတက်တာရှိလားရှိပါတယ်ဆံပင်ဝင်းချင်းချင်းတက်တီဘွားအေးအသားအကြောအယိုးအယိုးရင်းချင်းစီအညွတ်နှလုံးအသက်အပြည့်အမြင်အစုံမှဥဒေသာသက်ဆောင်ခုနောက်တစ်ချစ်တလေးဤတွေးချွေးအစီရဲ့နေရစစ်တီတွေးနှက်စီခြင်းတော့စေဒါလည်းအတွင်းတဲ့အခြေရှင်ပါရှိပါတယ်အဲ့တော့အတွင်းတဲ့အခြေရှင်တို့ဘာရောလဲခဲရောဘာရောလဲခဲရောအတုမယုတ်လာကြရောခဲရောအယိုးစုကြီးရောခဲရောအကျိုးပေးမယ့်ကြီးရောခဲရောရှင်ဝါနောက်ဘွားရောခဲရောခဲရောဟာလိုက်ဟာလူပဲပြောပြောနတ်ပဲပြောပြောဒီမှာပဲပြောပြောအရာဖတ်တာတော့ဘုရားရှင်ဘုရားမြတ်ကြီးရဲ့ဓမ္မသတိပါဠိမှာမြတ်စွာဘုရားကပြောတယ်ဝိပဿနာရှုတဲ့ယောဂီရဲ့အရှုခံအာယုံမှာလေနိတ္တာနေစီဝါတဘာဝနိတ္တာတတ္တလောယတန္တာဘုဟာနမေနိကိယမေဆိုလိုချင်တာယောဂီတွေဝိပဿနာရှုတဲ့အရှုခံအာယုံမှာဘယ်ပုံကရမ်းမှာမပေါ်နေဘူးသာအတုကရကောပညာနဲ့ပရမကောကောပဲပဲနားသက်ထားဖို့လိုပါတယ်အထေကာယဆိုတာပါရမီပညာအထေကာယဆိုတာပညာအထေယုဆိုတာလည်းပါတော့ပညာအားလုံးပေါ့လားပါပါပါဠိတော်မူရင်းကဓမ္မဂုဏီပါဠိတော်ဒီကကြတော့ဗာပြောတဲ့နိတ္တာမေစီမာပါပါဝိတုကိမေမဟာဒီကဆရာကပါလို့လေပညာဒိဋ္ဌပိတ္တဝါအနိစ္စာတိအာကာရိဏဝိဉ္ဇဉ်တတ္တိတိဥပဒနာရဲ့ပညာဒိဋ္ဌပိတ္တဝါပညာဒိဋ္ဌပညာတပိတ္တဝါခြင်းပညာကိုရှင်းအောင်ဒါကြောင့်မလို့ဝိပဿနာအစအထုတ်တော့မယ်ဝိပဿနာအောင်ထုတ်တယ်ကဆရာကသိသိချင်တာခွဲခြားပြရမှာဒါကပညာဒါကပရမသူတို့နားလည်အောင်ပြရမယ်ဟုတ်ကဲ့လေဒါကြောင့်ပညာနဲ့ပရမကောကောပညာနားလည်အောင်လေ့လာပါဒါနဲ့ခေါင်းသားချစ်တဲ့တွေကပါလေလို့ပညာနဲ့ပတ်ထားတာအောင်ပညာဟုတ်ပြီနော်ရုပ်နဲ့ပြောရင်ဘာရုပ်တွေလဲခဲရုပ်ပြီးဘာရုပ်လဲခဲရုပ်ကာယနဲ့ပြောရင်ဘောအထေကာယကာယနဲ့ပြောရင်ဘောခဲကာယဟုတ်ပြီခဲကာယနောက်တစ်ခါသဘောရုပ်သဘောရုပ်ဆိုတာဘယ်ဟာကိုပြောတယ်လဲတရားလေးနာကျင်းလာတယ်ဆိုကြပါဦးကျင်းလာတယ်အဲ့တော့ကျင်းလာအထယ်လာသဘောလေးပါဘောလေးပါကျင်းလာကိုပြပါဆိုပြရတာပြပါဘူးအဲ့လိုမျိုးအောင်ပါပြပါအဲ့ကျင်းနေတဲ့သဘောကိုကျင်းတာအထယ်မပါဘူးသဘောညာတက်တာမလို့သဘောကာယရုပ်နဲ့ပြောရင်သဘောရုပ်အောင်နေတဲ့သဘောလေးကလည်းသဘောရုပ်နာနေတာကလည်းသဘောရုပ်ပူနေတာကလည်းသဘောရုပ်လုပ်လာတာကလည်းသဘောရုပ်သဘောလေးကြီးတယ်အဲ့တော့တရားနာတာဆက်ကမကျင်ဘူးမမကျင်ပါလေဘာဖြစ်တာလဲဟောပညာရရပြောဟောပညာဘုတရားနာတာဆက်ကမအောင်ဘူးဟောကနေရောအောင်လားဟောကြတယ်ဟောပညာဟောပြန်နော်ဟာတရားနာတာဆက်ကမအူဘူးဟောနောက်တော့ဦးလာတယ်ဟုတ်ပါဘူးအမေဒါလေးဟုတ်ပါဘူးဘုရားကလုပ်ကြတဲ့ပေါ်ရတယ်ဟုတ်ပါဘူးစက်ကလေးပေါ်ရတယ်ဟုတ်ပါဘူးကျင်လာတယ်ဟုတ်ပါဘူးရလာတယ်ဟုတ်ပါဘူးအောင်လာတယ်ဟုတ်ပါဘူးဦးလာတယ်ဟုတ်ပါဘူးဟောဒါလည်းခံစားလာဘယ်ဓမ္မလေးပေါ်လာပေါ်လာဘာဖြစ်တာဟုတ်ပါဘူးဟောပြန်တာကယောဟောပြန်တာကယောအထေယုတ္တသဘောယုတ်သဘောယုတ်ပါဘူးဒါလည်းသဘောယုတ်ဆိုတာဘယ်ဟာကိုပြောနေလဲတရားလို့ရားနေတဲ့သဘောလေးအာလာတဲ့သဘောလေးနားလာတဲ့သဘောလေးကျင်းလာတဲ့သဘောလေးပူလာတဲ့သဘောလေးဝမ်းတာတဲ့သဘောလေးဝမ်းနေတဲ့သဘောလေးဟုတ်လားဟုတ်ပါဘူးအဲ့ပေါ်လာတာကပူလာပြီးတာလွတ်တာနေတာတောက်တာတင်းတာနားတာထုံတာချင်တာခိုက်တာအဲ့ဒီသဘောလေးတွေကတော့မှတိုင်မှအိမ်မှဓမ္မယုံမှပေါ်တာလားခန္ဓာရဲ့ပေါ်တာဟုတ်ရလားဟုတ်ပါရဲ့ပြရရဲ့ပြရခန္ဓာထဲမှာအဲ့ဒီဘောလေးပြတော့ပြရဲ့ပြရပါဘုရားပေါ်ပေါ်ရလားပေါ်ပါရဲ့အဲ့ဒီဘောလေးကဒီဘု
ားစကားဝင်တရားထိုင်မှာပေါ်လာတာဟုတ်ပါရဲ့အိမ်မနေမောဟုတ်ပါရဲ့ကွမ်းနေမောဟုတ်ပါရဲ့စမ်းနေမောဟုတ်ပါရဲ့ဒါကဖြစ်ဆိုလို့ကျွန်တော်ကလျောင်းထိုင်ရတော့လေးပါးသောဣရိယာပုဒ်အချိန်မကြီးဟောင်းပါရဲ့ယောချစ်ရောပါရဲ့ပြန်ပြောပါဦးချစ်ရောပါရဲ့အောင်းတဲ့ဘော်ဒီပေါ်
ဟုတ်လားအဲ့တော့ပြေလို့ကျွန်တော်အနေနဲ့တောင်းကြတာအော်ကလမ်းပေါ်မှာသွားတနည်းကငါလည်းပဲကိုယ်ဝန်ဆောင်မိခင်လိုပဲတနည်းတင်ရမို့ကိုယ်ကတော့မကောင်းဘူးနေရဘာရင်းလိုက်အနေနဲ့တည်းကတော့ဖြစ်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 ငါကတော့မြင့်ကျူနေတယ်စုံမအောင်လို့အစားပါတော့နော်ငါကိုစိုးရောအစားပါနေတော့ကိုလတ်ပြင်းပြီးလုံးငါခါတာကမြင့်ကျူနေတယ်နာလလောမှာနော်သူတို့ကျနာကလေဂျိုးနဲ့ပြက်တယ်အချိန်ကြီးနေနာနဲ့တင်တယ်နေနေတကယ်လည်းမရည်ရည်ရတော့လင်းကတော့ပါဘူးခွင့်ချင်တော့တောင်းမရောက်တရောက်လည်းဖြစ်ပါတယ်လင်းကဆက်ချွတ်နေမှာပါဘူးဘောအစကားတည်းနဲ့ဖြစ်တယ်တိတ်ကဲကြောင်ကျုပ်ပေါ့ကွာဘယ်တက်ဒီကလေးလည်းကလားလီမော်ရောက်တယ်မဟုတ်စော်တဲ့တရားတော်ကနေတဲ့တည်းလားဘာကိုလို့လို့လို့စားရလဲစားလို့ပဲအဲ့ဒါအဲကြောင်ကျုပ်ကဘေးရပုံကြီးကပါလို့ကျွတ်လိုက်တဲ့ပြန်ပြီလေရေကလေးကတိုင်းတယ်ဗျာဒါနဲ့ကျွတ်တယ်လေရင်ကကျွတ်ကျွတ်ကျွတ်နဲ့တော်သေးတယ်မန္တိလေးဘုရားကရုပ်ခဏလေးရပ်လိုက်ရတယ်ရုပ်ကိုပြေတော့ဒီကနောက်ကလာလို့ဆွဲရတာလေကြီးကိုဆွဲသွားတာကားတက်တယ်လို့ဆွဲသွားတာကျွန်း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 နဲ့ပါသွားတာဟောတော်သေးတယ်နော်မောင်ကလေးတွေတော့ခင်ဗျငြင်းမအောင်တော့ဘူးလေဘာလို့စိတ်ကမှဆိုတော့ကျွန်တော်ကမအားလို့ပါဘူးအားလို့စိတ်ကပါပါဆိုတော့အဲ့ဒါတော့ကျွန်တော်ကဘုရားပြောရကလေးမလေးဟဲ့လေးမလေးလာဟုံးတမီးကဆက်ချူမှမချင်တဲ့လေလို့ယာဒီနီတို့ဝဲတာမကောင်းလို့ကျွန်တော်လေးမလေးလေးညစမှာအပြောလို့ဟဲ့အဲ့လိုဆက်ချူမှလာအောင်လေးကမြေပြင်ပြောင်းမှာနှလုံးသားကတိမ်ပါလားတိမ်တော့နိုင်တယ်ပြောမရအောင်ဒီကောင်ကောင်းတယ်ရှာညို့လက်ခံပြတယ်ဆိုလိုချင်တာဘာလဲအချင်းကြီးတိမ်သွားတယ်ဝေယောသလူလူရဲ့တိုင်းနဲ့တေပါပြီးရောပြန်ပြန်တော့ပုံမှန်ခန္ဓာညောင်းလို့ပြောလို့လာလို့ပါဘုရားဘုရားဒီစစ်တရားတွေဆရာကောင်းတမကောင်းတဲ့နိစ္စတွေပြန်လာပြတာတေပါတေပါဒါတော့တောင်းဝေကညာရင်းနဲ့တက်တော့မှဒုက္ခနာဘောဘာရောက်တော့ပါအောင်းတဲ့ဘောလေးပေါ်လာရင်ကောကောကလာတင်နေချာချာတေပါအောင်းတဲ့ဘောလေးကဘမပေါ်လာ
တော့ဒီຢາກတော့ငါနာရာလေးပေါ်လာတယ်ဆိုတာကဘာဖြစ်တာလဲမင်းရင်ပါးပါဘာရေရေတော့ပါးပါဘာလို့ပါးပါဟောက်ပြန်တယ်လည်းသူမသိဘူးဒီတရားမျိုးမနာဘူးရင်မသိဘူးသူတရားတဲ့ကြောင်းဆောက်ဆောက်သားရှင်သူတမိနာကကြိုက်ကြတယ်လို့အဲ့ဒါကကုသိုလ်ခန္ဓာတစ်ခုအခုကခန္ဓာပေါ်ဘာရောက်လဲလေဘုရားကလည်းဓာတိမှမတင်နဲ့ကျောင်းဆောက်တိုင်းဓာတိမှသိမှုတိုင်းဓာတိမှမြေလူတိုင်းဓာတိမှကားလူတိုင်းဓာတိမှလူတိုင်းနဲ့ဒကနာစီတယ်ပုံလူတွေတန်းနေသီလဆောက်ရတနာပါတယ်အဲ့ဒါကကံလို့ပါလို့ကံလို့ပါလို့ဘုသူတော်ကောင်းများကြီးခန္ဓာဉာဏ်ကဝိပဿနာကပါတော့ဉာဏ်လို့ကံလို့နဲ့ဉာဏ်လို့ကံတရားနဲ့ဉာဏ်တရားရှင်နာရှင်နာအာတိချမတကနာစလူတိုင်းသာရုပ်အရိယာတိတိဆိုဘုဥ္ဓိဆိုအရိယာလည်းတာကြလားအန်ဒီဝေလို့အာအန်ဒီတာလို့မလေးအရိယာတာကြလားဒီကားမှာဒီလိုအောင်လို့ပုံလို့ပေါ့မြန်မာနိုင်ငံနိုင်ငံအားလုံးတော်ရပါတယ်ကြလားဘာလို့အလူရေစေမြန်မာတကဘာလို့မှာဒါတရားအကောင်းဆုံးနိုင်ငံကိုပြောပါဆိုရင်မြန်မာနိုင်ငံဟဲ့လားမြန်မာနိုင်ငံလူနိုင်ငံသားကီလိုမီတာတရာပြားကောင်းတယ်တမူရလူတပည့်လူလူရှမ်းတောင်ဟောတို့မြန်ပြည်သူတို့ချင်းလင်းသူတို့နိုင်လာဟုတ်လားတို့မြန်မာနိုင်ငံကနိုင်ငံလူနိုင်ငံသားကီလိုမီတာတရာပြားကောင်းလားကောင်းပါပါဘုရားအေးတရာပြားကောင်းလို့သူနိုင်တိုင်းသာအရိယာဖြစ်ခြင်းဆိုရင်မဟုတ်တို့သူတော်ကောင်းတရားအထုတ်ဆရာဘုရားမင်းတန်တော့ဘယ်လိုလဲဟောတရာပြားကောင်းတယ်ဆန္ဒနဲ့ဒါကြောင့်နိဗ္ဗာန်နဲ့အရိယာကဉာဏ်စကားနိဗ္ဗာန်နဲ့အရိယာကဉာဏ်စကားဘာသာတိလာကကံစကားဒါကြောင့်ကံစကားနဲ့ဉာဏ်စကားကံလမ်းနဲ့ဉာဏ်လမ်းကံလုံးနဲ့ဉာဏ်လုံးကံတရားနဲ့ဉာဏ်တရားဒီလိုကိုအစဉ်ပန်းရှိရှိလေ့ကျင့်ကြတာဗုဒ္ဓဘာသာတရားပြီးတော့မှဒီလိုမှကွဲခြားဝင်မှတော့မသိဘူးဆိုရင်တော့ဒါဗုဒ္ဓဘာသာပြန်ချူတယ်ဒါနဲ့တို့သင်္ကန်းဝခုရတိုင်းမှာဒုလဘဝခုရတိုင်းမှာဟောအခုမှကွက်ကွက်ပြန်ပြန်နားလည်ပါလားဆိုအဲ့ဒါဒုလဘဝရတဲ့အခြေအနေဆိုပါပါဘုရားသဘောပေါက်လားဟုတ်ပါဘူးဒါဒီလိုဒုလဘလေးဝင်လိုက်လို့ဥတရားစကားလေးဝင်လိုက်လို့ဩမိဘကိုကျူးကျူးဆိုင်နေတယ်ကိုလည်းတကယ်ရပါလားပါလားဒီလိုဝမ်းမြောက်ပါလားဖြစ်ရမှာမှန်ပါဘူးမိဘကိုကျူးကျူးဆက်တဲ့နေတရားနဲ့ကျူးဆက်တာအမြတ်ဆုံးလေဒါကြောင့်မို့ဩတားကောင်းရတယ်တမိကောင်းရတယ်ဒါပါစေခြင်းအကျိုးမှာဟဲ့ဒီအမေနဲ့တိမ်မှတ်နေတဲ့စူပေါင်းတော်မှာရတဲ့ရှင်လူပဲနဲ့တင်းတဲ့ဒါဆဲအပြားစကားမျိုးကိုလို့ခြင်းမပြုလို့ပြေးတယ်ဆိုတာတာတာပေါ်လာအရေးကြီးဘူးအရေးကြီးပါအမျိုးသားတော်ကောင်းကိုပို့ပြီးတော့မှတရားအထုတ်စေခြင်းလို့ဒေါ်လာဘဝနဲ့လက်ခံပြီးသားဘယ်လိုပါလဲနော်ဒီကောင်ကလည်းဘုရားရတာပေါ့ဗျာမရောက်လိုက်ရဒါနဲ့ခုလို့တရားစကားနဲ့ရှင်ပြီးဝေးရတဲ့ခါကျတော့အသိပညာတွေတို့လာတို့လာဘုရားရာနေတာလေးကတက်တာကောင်းလေးကြိုက်လိုက်ခေါင်းကြိုက်နေတာကတက္ကရာ
အတ္တကာယကိုတက္ကာယမမသိမသိတဲ့အခါကျတော့ထုံးစံနိုင်ပြီးဥပလာပဲခေါင်းကိုက်မနာခေါင်းကိုက်ဣတ္တမမတိကဟမ္မတိဣတ္တမိအတ္တညမလူညမဲ့ကိုက်ခေါင်းကိုက်တာကိုငါလို့ဆိုရင်တဲ့အခေါင်းကိုက်တာငါပဲငါကခေါင်းကိုက်တာဟောခေါင်းကိုက်တာကိုလည်းငါလို့ထင်လိုက်တယ်တခါငါကခေါင်းကိုက်တယ်ဆိုလိုက်မနောခေါင်းကိုက်နေတာကဘာလဲတခါရဲ့ရဲ့တခါဟိုက်နာနောက်ကျော်တဲ့နာလေးလားငါလို့ယူလိုက်တာယူတာကဒေဝိယူတာကဒေဝိပါတိတိတရားဒေဝိပါတိတိတရားဒေဝိပါတိတိအဲ့တော့အမှန်ကပေါ်လာတဲ့ဓမ္မလေးလားပေါ်လာတာကတော့ဘုရားရှင်ဓမ္မပဲပေါ်လာတာကဘာလဲဓမ္မပဲဘုရားဓမ္မလို့ပြောတယ်အတ္တရောတဘာဝဓာရီတိတိဓမ္မအတ္တနောတဘာဝံဓာရီပိတိဓမ္မောမြန်မာလိုကျန်တဲ့သူတဘောသူစာဘောဓမ္မဟဲ့ပါလေသူတဘောသူစာဘောပါလေသူတဘောသူစာဘောဘုရင်မြင်မယ်လေအောင်းတဲ့တဘောလေးပေါ်လာတာယုတ်ပြီးကအောက်မှာအောက်မှာအောက်မှာလို့ဆူတောင်းလို့အောင်းလာတာဟုတ်ပါဘူးဘုရားဟုတ်တော့ဟုတ်ပါဘူးလာမအောင်းနဲ့လာမကျင်းနဲ့ပါလေတန်းဝေရရပါဘုရားအောက်မှာအောက်မှာလို့ဆူတောင်းပါလေလားဘုရားဒါနဲ့ဒီအောက်နဲ့ဘောလေးပေါ်လာတာကို့တဘောလားသူ့တဘောသူ့စာသူ့တဘောသူ့စာပြောရအောင်သူ့တဘောသူ့စာသူ့တဘောသူ့စာလို့ဓမ္မသူ့တဘောသူ့စာလို့ဓမ္မဒါနဲ့အောင်းလာတယ်ဒါပါလို့ဓမ္မကျင်းလာတယ်ဓမ္မနာလာလေလားဓမ္မပါဗျာကူလာလေလားဓမ္မပါဗျာတီးလာလေလားဓမ္မပါဗျာတုတ်သွားလာလေလားဓမ္မပါဗျာခေါင်းကိုက်လာလားဓမ္မပါဗျာနောက်ကျောက်တက်လာလားဓမ္မပါဗျာခိုင်းလာလားဓမ္မပါဗျာတူချင်တဲ့စိတ်လေးပေါ်လာဓမ္မပါဗျာမချင်တဲ့စိတ်လေးပေါ်လာဓမ္မပါဗျာကုသိုလ်စိတ်လေးရအောင်ဓမ္မပါဗျာအကုသိုလ်စိတ်လေးရအောင်ဓမ္မပါဗျာဝမ်းသာတဲ့သဘောလေးရအောင်ဓမ္မပါဗျာဝမ်းနည်းတဲ့သဘောလေးရအောင်ဓမ္မပါဗျာဓမ္မတွေကဘာမှမဟုတ်ပါဘူး။ဘာမှမဟုတ်ပါဘူး။ဉာဏ်ကြီးမှပေါ်လာတာ။ဟုတ်ပါဘူး။ဓမ္မယုံမှပေါ်လာတာ။ဟုတ်ပါဘူး။ကျန်သေးတဲ့မှပေါ်လာတာ။ဟုတ်ပါဘူး။ဆောင်းတဲ့မှပေါ်လာတာ။ဟုတ်ပါဘူး။ဆောက်တဲ့မှပေါ်လာတာ။ဟုတ်ပါဘူး။ဓမ္မပေါ်လာ။ဘာလို့ယုံကြည်ခန္ဓာကိုယ်ကဘာလေးပေါ်လာတော့။ဘာလေးပေါ်လာတာ။ဒီခန္ဓာကြီးကဘာလေးရှိတာ။ဘာလေးရှိတာ။အဲ့ဒါကြောင့်လို့ဓမ္မခန္ဓာလို့ပေါ်လာ။ခန္ဓာဆိုတာအပေါင်းဆုံးခန္ဓာတော့ပါတယ်ပါစုပါတယ်ခန္ဓာတော့ပါတယ်ပါစုပါတယ်အဲဘာလေးပေါင်းစုလားပါစုပါတယ်ဘာလေးပေါင်းစုလားပါစုပါတယ်အဲဒါကြောင့်ယောဂီတွေဓမ္မကိုမြည်ကြည့်ရင်ဘုလို့ကြည်ရခန္ဓာကိုကြည်ရပါတယ်အဲဒါကြောင့်ပြောတာဘောရှိပြန်တဲ့သူတော်ကောင်းတွေကတရားရှာပါစုပါတယ်ဘာလို့လဲတလားတော့ခန္ဓာကိုလည်းပါပါရှာဟုတ်လားဘာသာတဲ့ဘောကလည်းဒီခန္ဓာလည်းပေါ်လာဝမ်းရတော့တယ်ဟုတ်ကုသိုလ်စိတ်လေးရတယ်ဟုတ်ကုသိုလ်စိတ်လေးရတယ်ဟုတ်ပြန်တယ်ဘုရားကဟုတ်ပါလားမန္တနယောက်ျားမင်းမပုဂ္ဂိုလ်တရားလာဓမ္မရှင်းနေတော့အောင်းလာတာလဲဓမ္မနာလာလဲဓမ္မကျင်လာလာလဲဓမ္မဟိုဘုန်းကြီးတရားမှာမိနစ်40 50ရောက်ပါလက်ကာယဆိုတာဒီကိုရပါဟောင်းပြန်တယ်ဆိုတာธรรมะสุดาเลยเองครับชินชินครับอ้าวบอกไปครับแล้วก็ลงในแต่ตัวนี้ล่ะธรรมะอ้าวในตัวนี้ล่ะธรรมะอ๋อตะกายะสุดาเลยครับพอเปลี่ยนเลยสุดาเลยครับอ๋อธรรมะสุดาเลยครับมาเวล่ะชินชินชินครับปริยะอาภิณะ3ဒီကယောဂီတို့ကတော့နာခန္ဓာပေါ်ပါရောက်ဆိုဓမ္မကိုဓမ္မအတိုင်းရည်စည်ကြရှင်းလားရှင်းပါဘူးဘယ်အောက်နေတဲ့သဘောလေးကဓမ္မအဲ့တော့ငါအောက်နေလို့ယူမလိုက်တာကအဓမ္မပါလေအာမေနကျင်းနေတဲ့သဘောလေးကဓ
จินเดอร์บอลีกาครับมาจินเดอร์รู้จุไกตาครับกองนี้ไก่ตาครับมากองไก่ละกันเนาะจุไกตาครับไปตุลินานครับมาก็นานยังจุไกตาครับธรรมะเนี่ยธรรมะเนี่ยครับท่านนี่ทุกอารมณ์ทุกเรายัดได้มาตัวละครตัวนี้จ๋าเลยก็ก็ต้องตัดจริงธรรมะเนี่ยอาตมาย่อมรู้ผมธรรมะเป็นการนี่ล่ะอะธรรมะเป็นการอะธรรมะเป็นการฮะรู้ไว้ดีเยอะก็รู้ล่ะรู้ไว้ไม่ยอมนอกจากย่อมรู้เป็นการก็เลยยกตัวธรรมะเป็ดต่อตาละอาธรรมะเป็ดต่อตาไม่นานเดียร์พี่อะไรเชื่อละธรรมะเป็ดต่อตาละอาธรรมะเป็ดต่อตาละไม่ยอมเตียร์ได้ดีละไม่เตียร์ได้ดีละกูจะกูดีจีน่าป่าเลยหืมเตียร์ได้ดีละไม่เตียร์ได้ดีเอ๊ะอะไรไม่เตียร์ได้เตียะเนี่ยดูผิดอ่ะแล้วก็วิปัตตนาเนี่ยรู้ขอได้ไม่เตียะเนี่ยดูก็ดีหรอเตียะครับไม่เตียะน่ะเผยชาได้ตัวเนี่ยชินมั้ยชินครับไม่เตียะเนี่ยอุ้ยก่อนตัวเผยชาได้ตัวโววิปัตตนาเนี่ยรู้ขอได้ครับชินมั้ยชินครับตัวก็ไปแล้วครับอืมแต่เราไม่รู้มะก้าวตาดิมะหุตาดิเผยชาได้ตัวအဲ့တော့ငါဆိုရင်ဒီကိဖယ်ရှားမယ်ကိုခန္ဓာဘောကိုပါရောက်မှာရှင်းမရှင်းလဲရှင်းပါဘူးအလိုဘောပါရတာဒီနည်းအကြောင်းချင်းနဲ့ပေါ်လာရင်လည်းမှန်ပါအောက်ကလည်းပေါ်လာရင်မှန်ပါငါလည်းပေါ်လာရင်မှန်ပါမှန်ဟုတ်လားအဲ့တော့ငါနာလည်းငါအောက်လည်းငါချင်းနဲ့ယူလိုက်ရင်မှန်ပါရှင်းပြီနော်ရှင်းပါခန္ဓာတက္ကာလေးပြောကြအောင်จีนในระบบนี้ล่ะนะครับนาระบบนี้ล่ะนะครับอุระระบบนี้ล่ะนะครับเตระระบบนี้ล่ะนะครับถ้าเรางานนาระงานออกเนี่ยงานจีนเนี่ยอยู่ได้เนี่ยครับครับไอ้นี่ครับแล้วเนี่ยครับดีเด็ดกันบรรทุกกูมีอยู่ตาเนี่ยครับดีอะไรแล้วกลายอ่ะมีนี้ผิดแต่ทีนี้หมดแต่กายดีๆแต่กายတက္ကရာကိုမိမိဖြစ်တဲ့တတိမောတက္ကရာတတိရှင်းမရှင်းလားဒါကြောင့်ဩခိတပုံညာဒီစိနာကာမရူပဂတိကတဘောကံတံပိတံပတ္တပုဏအာယံတိဒုက္ခေဘလောပဲကုသိုလ်ရှိသောအလုံးစုံလူချမ်းသာညာချမ်းသာလူစိတ်နဲ့စိတ်ဘလောပဲပြည့်စုံကြပါလေပြပြောခရစ်တက္ကရာတတိတဏ္ဍနဲ့ပြည့်ရင်ပုဏတမံဒုက္ခတိအပယ်လုံးကိုအာယံတိပြန်ကြဟုတ်လားအပယ်လေးကိုလည်းအချိန်ကြီးပြန်ကြပါမယ်အဲ့ဒီဒိဋ္ဌိတည်းတဲ့အပယ်လေးပါးကြီးရေတောင်းရှင်ဖြစ်သလိုအဲ့ဒီဒိဋ္ဌိအာကုတ္တအာလုံတွေလည်းကောင်းတာပါမှန်ပါအာကုတ္တအာလုံကဘာလဲမှန်ပါအဲကြောင့်ဒီအာကုတ္တဖြစ်စက်နှပါမှာလောဘမှုရှိပါလောဘမှုရှိတာမှာပထမအဦးဆုံးတော့အာကုတ္တစိတ်ကလောဘတဟကတံဒိဋ္ဌိကတနာမယံတံအသင်္ခာရိကတတ်တဲ့ခန္ဓာကံအဲ့ဆိုရမှာကတော့လောဘတဟတော့ဒိဋ္ဌိကတကံရဲ့အတ္တခန္ဓာဆိုတဲ့ခုအရတောတကနဲ့ပြောရင်ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်မှန်လားပြောပါရစေဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပါဗျာပြန်ပြောပါအောင်ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပါဗျာခေါင်းဆောင်ကပြောတော့ဒိဋ္ဌိရှင်လားအဲ့ဒီဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပေါ်လာတော့သူမလို့ရအတုဘာမှာရှိပါဘူးခင်ဗျာဖယားကိုကြောက်မောင်းစင်သူကအရှင်ကျော်တဲ့ရဲ့ဝိညာဉ်မှာပြန်ကြည့်လေငါဖယားကြည့်ချင်တယ်ငါအခုတို့တက်လာတာလုံးချင်တယ်ငါအခုတို့အတိုင်းဝိုင်းတောက်တင်ချင်တယ်ငါအခုတို့နာမည်ကုန်လဲကြော်ကြားချင်တယ်ငါဆိုတာကဒိဋ္ဌိလက်လာပါလူတွေနာမည်ကုန်လဲကြော်ကြားတောက်ကများချင်တာလားလောဘဒိဋ္ဌိနဲ့ရှင်တဲ့လောဘ
ရှင်းနော်ဘုရားကိုတရားကိုကြောက်မှန်းဆိုတာပေါ့ဝိနည်းကဘုရားရဲ့တတ်တယ်ဣတိရဲ့အစတတ်အဖေကိုတတ်တာပြန်ကြည့်ပြီငါရှင်မယင်ဖြစ်ခြင်းလေငါဆိုတာကဣတိရှင်မယင်ဖြစ်ခြင်းတာကဘုရားဒါပေမဲ့ဒိဋ္ဌိနဲ့ရှင်တယ်ဘုရားဒါကြောင့်ဒိဋ္ဌိတလုံးရှိတဲ့အတွက်ကြောင့်လို့အစတတ်ဖြစ်ဖို့ပြန်တော့မတတ်ဘူးလားဒါပြောတာဒိဋ္ဌိတလုံးရှိသူမလုပ်ရတဲ့အကုသို့ဘာမှအလုံးစုံကအကုသို့ရဲ့ကောင်းဆောင်တာဘူးပါလေဒါကြောင့်ဒိဋ္ဌိကိုနာနာပြောခိုင်းတာဟုတ်ပါဘူးဝိပဿနာရှိတဲ့ဝိပဿနာရှိတဲ့ဘာလို့လဲဆိုဒိဋ္ဌိကိုအပွားဉာဏ်နဲ့ပွားနေတာပြိပါလေဒိဋ္ဌိကိုပွားဉာဏ်နဲ့ပွားအလုံးရှင်မရှိဘူးဘောဘောပေါ့ရလားဒီတတ်တာမလို့အောက်လာတယ်ပေါ်လာရင်လည်းပဲကြောက်ကြတာအော်အရင်ကငါအောက်နဲ့ငါကျင်တယ်လို့ပြောယူရင်ဗာဒိတိတန်ပါရဲ့ပူတဲ့သဘောလေးကတက်တာငါပူတယ်လို့လက်တာကတက်တယ်ပေါင်းလိုက်တော့တက်ပါရဲ့ရှင်းတယ်နော်ကဲအဲ့ဒါကိုပြောလို့ဒိဋ္ဌိဖြစ်ပေါ်လို့ပြောလိုက်ဒိဋ္ဌိဖြစ်ပေါ်လို့ကြတော့ဟောအောက်နဲ့သဘောလေးပေါ်လာဟောဒါဖောက်ပြန်လာပါလားဟောဒါဖောက်ပြန်လာပါလားလို့ပြီးလိုက်တယ်အရင်ကငါနာတယ်ငါအောင်တယ်ငါကျင်တယ်ဆိုတော့ငါဆိုတဲ့ဒိဋ္ဌိတာလေးလားမှန်ပါဘူးဗျာခန္ဓာပေါ်ပါရောက်လို့မှန်ပါဘူးဗျာဘုရားပြောက်တာဒိဋ္ဌိပါဗျာရှင်နော်မှန်ပါဘူးဗျာအောင်နာလို့ငါအောင်တယ်လို့ယူလိုက်ရင်တက်လာရဒိဋ္ဌိဖြစ်တယ်အောင်တဲ့အချိန်မှာပေါက်ပြန်လာတယ်ဆိုပြန်ရင်တက်လာရဒိဋ္ဌိဖြစ်တယ်ရှင်းလားရှင်းပါဘူးဗျာခေါင်းလေးကိုက်လာတယ်အော်ငါကောင်းကြိုက်တယ်လို့ယူလိုက်ရင်တတ်တာပါဗျာဒိဋ္ဌိဖြစ်တယ်အဲ့ခေါင်းလေးညာစက္ကန့်ကြိုက်လိုက်တော့ဒါဖောက်ပြန်လာပဲလို့ဆိုပြလိုက်ရင်တတ်တာပါဗျာဒိဋ္ဌိဖြစ်တယ်ရှင်းလားရှင်းပါပြီဗျာတတ်တာဒီဖြစ်ဖို့တတ်တာဒီဆိုနားလည်နော်နားလည်အောက်ငါလေးပေါ်လာလို့အိုးငါအောက်ငါပါလားယူလိုက်ရင်ရဲ့ရောတရားရှိပါဗျာ။ပြောပြော။တရားရှိပါဗျာ။အဲ့ဒါလေးကိုအောက်လာလို့ပြောတာ။ဖောက်ပြန်တာပဲလို့ဆုံးပြလိုက်ရင်တရားရှိပါဗျာ။ရှင်းတယ်နော်။ရှင်းပါဗျာ။ဒိဋ္ဌိဖြစ်ဖို့ဒိဋ္ဌိဖြစ်ဖို့ရှင်းတယ်နော်။ရှင်းပါဗျာ။အဲ့တော့ဒါဖောက်ပြန်တာပဲလို့ပြီးလိုက်တာကဘာမှအစင်။နောက်ကြတော့အဲ့ဒီအရာကအောက်လာလို့ပြောတာကဖောက်ပြန်တာပဲ။ဖောက်ပြန်တာပဲ။ဖောက်ပြန်တာပဲလို့ပြီးနေရင်တမထပါတော့ခမရာအပြည့်နဲ့ခါရတော့ရာရင်ရာလေလားရာလေရာလေရာလေအောင်းရင်အောင်းလေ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 နိုင်ရင်နိုင်ရင်ဟုတ်လားနော်အဲ့ဒီလိုမှတ်နေတာကိုတဏ္ဍတဏ္ဍရှိနေတယ်ဘာရှိနေလဲတဏ္ဍတဏ္ဍရှိနေပါဗျာကျွန်တော်ပါတော့တဏ္ဍတဏ္ဍရှိနေပါဗျာအဲ့ဒီတဏ္ဍတဏ္ဍရှိနေကိုလမ်းစဉ်ကတော့သမထရာအလားတည်းပြန်ပြပါလားဆက်တယ်မှန်ပြီလားနော်အကျင့်ချင်းနဲ့ချင်းနဲ့ချင်းနဲ့လို့မှတ်နေအဲ့ဒါဝိပဿနာလားသမထလားသမထအောက်နဲ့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 လို့မှတ်နေရင်ပေါ့သမထပူလေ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 လို့မှတ်နေရင်ပေါ့သမထအကျင့်ချင်းနဲ့ချင်းနဲ့ချင်းနဲ့လို့မှတ်နေရင်ပေါ့သမထမှားတယ်လို့ပြောတာလားသမထနဲ့ဝိပဿနာကိုခွဲပြားဒီလိုနားမလည်လို့ရှိရင်အကုန်လုံးဘလုံးတဲ့ရန်တော့မပေါ်ပါဘူး။ဒါကြောင့်မို့တရားစကားကိုဒီလိုနေစစ်စ်တွေရအောင်လို့ဒီလိုပိုင်ပိုင်နဲ့တိတိကိုယ့်အိမ်ကိုယ်မှာအထုလို့မရပါရ။အရှင်မြတ်ခန္ဓာမှာပေါ်လာပဲလို့။ရှင်မောရှင်လား။ချင်းချင်းနဲ့ချင်းနဲ့လို့မှတ်နေတာပါတော့။အောက်နဲ့အောက်နဲ့အောက်နဲ့လို့မှတ်နေတာ။ရှင်လေးလေးကတာမန်တာ။တာမန်ကတုတ်တက်ပြီးနေတာ။မှတ်ပြီးနေတာကိုစားလို့သုံးတော့တာမန်မြမလူပြန်တော့မှတ်သေးတယ်။အောက်လာတယ်လို့ပြောင်းမချင်း။အောက်လည်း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 ။ကျင်လာလို့ပြောင်းမချင်း။ကျင်လည်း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 ။ပူရလည်းပြောင်းမချင်း။ပူလည်းပူလည်း။အဲ့လိုလေမှတ်သေးတယ်။ရှင်းပါရှင်း။ဒါလို့ဘောပါလား။အဲ့ဒါကိုမာရှုနေတယ်။တမ္မာတမ္မာရှုနေ။လမ်းစဉ်ကတမ္မာယာမိကဝိပဿနာယာမိကလည်းဥဒိယဝရရှုပြီးကြတော့ဘာလဲလုံးနေတဲ့ခါကျတော့
ဟောဒီအောက်နာလေးပေါ်လာတယ်အသားလေးစောင့်ကြည့်လာပရမတ်တော့ဟောဖောက်ပြန်လာတယ်ရေလို့တော့အသိမှတ်တယ်ဖောက်ပြန်လာတယ်ဖောက်ပြန်တယ်လို့ဆိုမြတ်တာကသက်ကာယလေးကိုပြောတယ်ရှင်းလားရှင်းပါဘူးဖောက်ပြန်လာတယ်ဆိုမြတ်တယ်ပြီးလို့ရှိရင်ကထပ်တုံးတက်တော့အဲ့ဒီအောက်နေတာကိုစောင့်ကြည့်လိုက်တာကြည့်လိုက်အောက်နေတာခဏနေတာကတူပြီးတော့လည်းအောက်နေအောင်မယ်ရောက်တော့လည်းအောက်နေအောင်မယ်တက်တာကျလည်းတက်တာမယ်ပြောက်ချင်တယ်ဆိုလိုချင်တာတော့ဒါလေးစောင့်ကြည့်လိုက်တော့အောက်မုံချင်အောက်တော့အောက်တာအောက်မုံချင်အောက်မုံချင်မှတကယ်နဲ့ပြောင်းလဲတော့တယ်အော်ဘူးတူပါလားအေးပြောင်းတော့အောက်မတူပါလားပြောင်းလဲတော့ပါညံနဲ့မှညံနဲ့မှအဲ့လိုဆိုပြတာမမြင်မဲ့ဆုံးသက်တာမြင်ပြီးဆုံးသက်တာပြောင်းလဲတာဘာဖြစ်လို့ပြောင်းလဲတာလဲမမြဲလို့ပြောင်းလဲမမြဲတော့ပြင်းရက်ဆက်လာဆုံးတယ်မြင်တာပေါ့ကိုယ်တိုင်မြင်တယ်မြင်တယ်ရှင်းလားအာဆရာကမမြဲလို့အိစအဲ့ဒါကဆရာဆက်လာဆုံးတာအခုကပြောင်းလဲနေတာကသူများကလားကိုယ်တိုင်မြင်တာကိုယ်တိုင်မြင်တာအိစလည်းကလားကိုယ်တိုင်မြင်တာမမြဲတဲ့သဘောကသူ့ရဲ့လက္ခဏာပါလေပြောင်းလဲရှင်းလားအမြဲတမ်းကအိစပြောင်းလဲတာကလက္ခဏာအိစရှင်းလားအဲ့လိုတော့ဘာမှမတူပါဘူးဟောပြောင်းလဲတာဟောမတူပါဘူးဟောပြောင်းလဲနေပါလားအဲ့ဒီလိုတွေဆုံးမတဲ့ခြာနိုင်ရင်မြင်တဲ့အတိုင်းဆုံးမတဲ့ခြာတာမဟုတ်အဲ့ဒါပေါ့ဥတ္တယဝေယရှင်ဒီဥတ္တယဖြေဝေယဥတ္တယဖြေဝေယဝိပရိနာမလက္ခဏာအရှိခန့်ခန့်မတည်နိုင်တဲ့ရေးရံပြုတ်ွက်ပြောင်းလဲရစီးနေတယ်ဘယ်လိုလဲပြောင်းလဲနေတယ်ဘယ်လိုလဲဩမတူပါလားအဲပြောင်းလဲနေပါလားဟောမတူပါလားပြောင်းလဲနေပါလားလို့မြင်တဲ့အတိုင်းနေပါလေဆုံးရဲ့ချက်ချင်ဟုတ်လားနာရတစ်သက်မြင်နေရင်တမတာနာရနာရနာရလို့မှတ်နေရပါတော့တမတာအဲနာရလို့ပြောတာထောက်ပြန်လာပြီထောက်ပြန်လာတဲ့အချိန်တော့ခက်တာနာရလေးကတူနာနာပြောတာတူနာနာနာဟုတ်တမျိုးတမျိုးပေါ့ကဲနော်သူကလည်းနာလဲဘုံနဲ့ကြောက်လဲရှင်ကလည်းနာလဲသူကပါနာဘုံမတူတာပေါ့ဗျာနာလည်းနာပါလေနာဘုံတမျိုးကြီးပြောင်းလဲမဲ့နာဘုံလည်းမတူလိုက်ပြီတော့အဲမတူပါလားဟောပြောင်းလဲမဲ့အဲမတူပါလားဟောပြောင်းလဲနာပါလားလို့အဲ့ဒီလိုမြင်တဲ့အတိုင်းပြောင်းလဲရင်ပြောင်းလဲရတာမတူပါလားလို့စုတ်ကက်ချက်ချနေတာကမှဝိပဿနာရှင်းမလားရှင်းပါဘူးအဲ့တော့ဘာဖြစ်လို့ပြောင်းလဲတာမငဲလို့ပြောင်းလဲပြောင်းလဲနေတယ်ဆိုတာမငဲတာလေအဲ့တော့ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်တာဖြစ်တာကဥရိယပြက်တာကဝေယပေါင်းလိုက်တော့ဥရိယဥရိယဝေယရှိနေလို့ခေါ်တယ်ခန္ဓာကပြတယ်ကွာဆုံးတဲ့ချာတာမတနာရှိဆရာခိုင်းရတဲ့လက်လွတ်တာကတာမတနာခန္ဓာပြောရတဲ့ဆုံးတဲ့ကဥရိယဝေယရှင်းလားတာမတနာရှိကတမထယာဝိကနာစီဥရိယဝေယရှိနေကဝိပဿနာယာဝိကနာစီကျင့်စဉ်အမျိုးဝါကျင့်စဉ်နဲ့ပြခွဲတည်ပါဘာလို့လဲသမထကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်တမတနာရှုနဲ့ကုရိယာကျင့်စဉ်ဘယ်ကျင့်စဉ်ဘယ်ရှုဘယ်ကိုပြောအခြေခံပြည့်ပြတ်ပါမှာမခွဲတော့ရပါရှင်းမလားရှင်းပါဘူးဘယ်ကျင့်စဉ်ဘယ်ရှုဘယ်ကိုပြောတက်ကာယတတိဖြစ်ပေါ်ကပ်ပေါ်ကွာဒီလိုရှင်းပြရအောင်သဘောပေါက်ပါဘယ်တမဘုရားရှင်နဲ့ပြရရင်လို့ကြံမှာပါရှင်းပြီနော်အတင်းရှင်မဟုတ်ဆိုတော့ဒီလိုချက်ချက်နဲ့တော့ဟောတယ်လို့ဒါဘုံဘုံကဆိုတော့ဒီဥပမေတ္တာနဲ့ပြန်ချင်းဆက်ပြီးပါပါရှင်းပြီနော်အဲရှင်းလဲရှင်းလဲနိုင်လဲစိတ်ကိုပြောကြအောင်လို့ဗျာအလုံးတို့ရဲ့ဇမ္မာချက်စိတ်ချမ်းသာခြင်းဘယ်နေရာလဲကျင့်တယ်ကရှင်းခြင်းနဲ့ပြည့်စုံတာလေဒီဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်တို့ကုန်မြတ်တို့တော်ကောင်းရဲ့ကအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ။ခိုင်ပစ္စောကနာကျင့်လိုက်ကြရအောင်။ခြင်း